ฮัลโหลอารมณ์แม่มิงลาบาตัตตะเมรี่ชานเนลมาชูซูบาเดဒီကနေ့မျက်ဝေပေးမယ့်အကြောင်းအရာကတော့ကဘာပေါ်မှာအပျော်ရွှင်ဆုံးငှက်ကဘသူဖြစ်မလဲဆိုတဲ့ကောင်းစဉ်လေးနဲ့ပဲဖြစ်ပါတယ်။တခါတုန်းကကြီးကန်းတကောင်ဟာတောငယ်လေးမှာနေထိုင်ပါတယ်။တနေ့တော့ကြီးကန်းလေးဟာတကိုယ်လုံးဖြူစွပြီးအလွန်လက်ပတဲ့ငန်းကိုတွေ့တွားပါတယ်။ငန်းကိုချိန်ပြီးကြီးကန်းဟာဒီလောက်လှတဲ့ငန်းကကဘာပေါ်မှာအပျော်ရွှင်ဆုံးငှက်ဖြစ်ရမယ်လို့စဉ်းစားမိပါတယ်။ဒါနဲ့ကြီးကန်းဟာငန်းစီတွားပြီးသူ့ကိုပြောလိုက်ပါတယ်အဆွေကဖြူစွပြီးလက်ပလွန်းတဲ့ကျွန်ုပ်ကတော့တကိုယ်လုံးမဲနဲ့နေတယ်အဆွေကကဘာပေါ်မှာအပျော်ရွှင်ဆုံးငှက်ဖြစ်ရမယ်ကဘာပေါ်မှာအပျော်ရွှင်ဆုံးငှက်ဖြစ်ရတာဘလို့ခံစားရလဲငန်းကဘလို့ပြန်ဖြေလိုက်လဲဆိုတော့ကျွန်ုပ်ကဘာပေါ်မှာအပျော်ရွှင်ဆုံးငှက်ဖြစ်ရမယ်လို့ကျွန်ုပ်ကိုကျွန်ုပ်ထင်ခဲ့ဖူးတယ်ချက်တွန်ရွေးကိုမတွေ့ခင်အထီးပေါ့ကျွန်ုပ်တွေ့ရှိခဲ့တဲ့ချက်တွန်ရွေးကအယောင်2မျိုးရှိတယ်ကျွန်ုပ်ကအယောင်2မျိုးပဲရှိတယ်လေအဆွေအနေနဲ့ချက်တွန်ရွေးကိုသွားမေးကြည့်တင်ပါတယ်ကဘာပေါ်မှာအပျော်ရွှင်ဆုံးငှက်ဖြစ်ရတာဘလို့ခံစားရလဲဆိုတော့ကိုပေါ့ဒါနဲ့ကြီးကန်းလေးဟာချက်တွန်ရွေးစီတို့ပြန်တန်းသွားပြီးမေးပါတယ်အဆွေအနေနဲ့ကဘာပေါ်မှာအပျော်ရွှင်ဆုံးငှက်ဖြစ်ရတာဘလို့ခံစားရလဲချက်တွန်ရွေးကဘလို့ပြန်ဖြေလဲဆိုတော့ကျွန်ုပ်ကဘာပေါ်မှာအပျော်ရွှင်ဆုံးငှက်ဖြစ်ရမယ်လို့ကျွန်ုပ်ကိုကျွန်ုပ်ထင်ခဲ့ဖူးတယ်ဒေါင်းကိုမတွေ့ခင်အထီးပေါ့ဒေါင်းကအယောင်မျိုးစုံရှိတယ်ဒါပေမဲ့ကျွန်ုပ်မကအယောင်2မျိုးပဲရှိတယ်လေအဆွေအနေနဲ့ဒေါင်းကိုတွားမိကြည့်တင်ပါတယ်ကဘာပေါ်မှာအပျော်ရွှင်ဆုံးငှက်ဖြစ်ရတာဘလို့ခံစားရလဲဆိုတာကိုပေါ့သူ့ကိုကျွန်ုပ်နောက်ဆုံးတစ်ခေါက်တွေ့တုန်းကတော့သူကသရစ်ဆန်ယုံမှာရှိနေပါတယ်ဒါနဲ့ကြီးကန်းလေးဟာသရစ်ဆန်ယုံစီပြန်တန်းသွားပါတယ်သရစ်ဆန်ယုံရောက်တော့လူပေါင်းရခြီကဒေါင်းကိုတပုန်ဝမ်းရိုက်နေကြတာတွေ့ရပါတယ်ကြီးကန်းလေးဟာလူတွေအားလုံးထွက်သွားချိန်ထိစောင့်နေခဲ့ပြီးလူတွေအားလုံးထွက်သွားတော့ဒေါင်းစီခြေကက်သွားပြီးမေးလိုက်ပါတယ်။အဆွေကတိတ်လလွန်တဲ့အဆွေကိုနှိမ့်စင်နှိမ့်တိုင်းလူပေါင်းရာချီလာရောက်ချီရှုနေတယ်။ဒါပေမဲ့ကျွန်ုပ်ကမြင်တွေ့တဲ့အချိန်မှကြတော့သူတို့ကကျွန်ုပ်ကိုမောင်းထုတ်ပါတယ်။အဆွေကအလွန်ပျော်ရွှင်နေမှာပဲနော်။ကဘာပေါ်မှာအပျော်ရွှင်ဆုံးညက်ဖြစ်ရတာဘလို့ခံစားရလဲ။ဒေါင်းကဘလို့ပြန်ပြေးလဲဆိုတော့ကျွန်ုပ်ကကဘာပေါ်မှာအပျော်ရွှင်ဆုံးငှက်ဖြစ်ရမယ်လို့ကျွန်ုပ်ကိုကျွန်ုပ်အငြင်းထင်နေခဲ့ဖူးတယ်ဒါပေမဲ့ကျွန်ုပ်ရဲ့အလားတရားကြောင့်ကျွန်ုပ်ကဒီလောင်အိမ်မှာပိတ်မိနေပြီဒီတလျှောက်လုံးကျွန်ုပ်သတိထားမိတာကလောင်အိမ်မှာပိတ်ခံရနိုင်ခြေမရှိတဲ့တမျိုးထဲတော့ငှက်ကကြီးကန်းပါပဲဒါကြောင့်အခုနှစ်ပိုင်းမှာကျွန်ုပ်ပါတွေးလာလဲဆိုတော့ကြီးကန်းသားလင်ကဘာပေါ်မှာအပျော်ရွှင်ဆုံးငှက်ဖြစ်ရမယ်ဆိုတာကိုပဲသူကြိုက်တဲ့နေရာကိုလွတ်လပ်စွာပြန်တန်းသွားနိုင်တယ်လေ။ဒါကြောင့်အဆွေကိုကျွန်ုပ်မေးချင်ပါတယ်။ကဘာပေါ်မှာအပျော်ရွှင်ဆုံးငှက်ဖြစ်ရတာဘလို့ခံစားရလဲ။မိမိကိုယ်ကိုအခြားသူနဲ့နိုင်ရှင်မှုပြုတ်ခြင်းကဘယ်တော့မှပြီးဆုံးနိုင်မှာမဟုတ်ပါဘူး။မိမိကအခြားသူမှရှိတဲ့အရာကိုအားကျနေချိန်မှာအချားသူကလည်းမိမိမှာရှိနေတဲ့အရာကိုအားကျနေတတ်ပါတယ်။ဒါကြောင့်မိမိမှာရှိတဲ့အရာတွေကိုမြင်ပြီးထိုအရာတွေကိုတန်ဖိုးထားတတ်ခြင်းကသာလျှင်စိတ်မှန်တဲ့ပျော်ရွှင်ခြင်းကိုခံစားရမိစီမှာဖြစ်ပါတယ်။ယေရှုတင်ပါတယ်။တတ်တတ်မေရီ Simply be yourself